ီထဲမှာလေမုန်တိုင်းနေထိုင်နေဆိုတာငါမင်းကိုစိတ်ကူလို့တပြေးချအောင်ပဲရှိပါတယ် listen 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 ရှင်ပွဲအောင်လွမ်းရယ်ကဲကျမဆုံးလန်တဲ့ကပူချင်းစမ်းနေပွင့်အောင်လွမ်းတဲ့ခန်းတွေနန်းတွေ copy ထက်ကူရင်ကျင်းတဲ့ဆရာကြီးပါတို့တော့ငါ့ကိုရင်စော်နေလဲမပြတ်ဘူးထင်အဲ့လိုရင်တိုင်းကြမိပြဆွဲပြီးမိပင့်လဲတဲ့ဖြတ်ကူချင်းစိတ်ကူရှင်တော့ကပူထုစင်ပဲတိတ်မြပြီးတော့မှယူချင်းတယ်တခန်းရဲ့ဇလန်လို့ဘလူချင်းလဲငါဆန်နာကိုသူမြင်တယ်ငါချင်းနေနဲ့တွေးဖို့ကမလဲလိုက်သွားသေးတယ်ကျူရှင်တဲ့နေတိုင်းဝိုင်းကပြောတဲ့မြင်တယ်မမိဘူးငါကလူစင်လဲကြောင့်မူမောက်သူမြဲရေတော့သူမျက်နှာညိုရင်တေးတော့တယ်ဟိုရင်တွဲတာသူမြောက်တဲ့ခုတွဲစရာလက်မရှိချေခောက်တယ်꽌စရာတဲမရှိရင်အောင်ချဲတကယ်ချင်းနဲ့ဘွားကဆက်နေတယ်မင်းထားခဲ့ရင်မတွဲရဘူးတက်တောင်ပန်းလို့ထွက်နေမလဲကဲရှင်မဇိုးများနဲ့သူတန်းရမိုးသားတဲ့သူပြန်ကမစိုးစားခဲ့ဘူးရင်မရိုးသားခဲ့သူမချင်တာဒိုးသွားခဲ့ခုအောင်ကြည်ချင်းစုံတိုင်းစိုးရမှုလက်တောင်ခတ်ဖို့ပါမေးသွားသူရရဆက်ဆက်ဝေးသွားမယ်လို့စမ်းမငါမတွဲထားဘူးတွဲထားဘူးကဲရှင်မဇိုးများနဲ့သူတန်းရမိုးမေရဝေကိုထွက်သွားတော့ကဲကျမရဲ့လက်စားရက်စက်မွနီကိုရင်ဆိုင်ရတာကခတ်တာပေါ့မျက်ရည်ကြကမတော်ပါနဲ့ဆိုပြီးတော့ငါရခါကိုဖတ်ထားရောငမောပါနဲ့တကွတိတ်လိုက်တာကဒုံးရလုံးရဲ့ကံရပေါ့လင်းရစက်ထွက်ကြဲကမိငါကိုဖုန်းဆက်လိုက်ရများစိတ်ချပါချစ်သူတနေ့တော့ငါတို့ပြတ်ဆုံးခွင့်ရမှာပါငါဘေးနဲ့မင်းကလွဲပြီးချာတယောက်ဆိုတော့လုံးဝမရှိသေးရဝီစကီနဲ့စီဂရက်တွေတဲ့ငါရအဖော်ပြနားမှာရှိမှာပါမင်းမရှိတဲ့နေရဒေသကတင်းကြိုင်မြေလို့ငါအတွက်ချောက်ကနေခဲ့ပိလက်ပြလက်ပြကူပြီးတော့မစ်စီကိုရောက်လာခြင်းရဲ့မင်းနဲ့ကဘယ်တော့မဲအနေနဲ့တူနေချင်းပင်မဲ့အချင်းတွေကမပေးမိုင်းထောင်ချီဝိတ်ထိုင်မျောပြီးငေးကနေခဲ့အချစ်စိတ်ကလမ်းစိတ်တွေနဲ့ပဲငါရဲ့ခွင့်ရဲ့ဝဲပန်းအခုလုံးမလှုပ်ကတော့တော့ငါရဲ့နှလုံးသားဆုံးမှာပြုတ်သွားကျမရဲ့ view site ပါကွာအရင်မဲ့စိတ်ပုံနေတဲ့မင်းအတွက်လွမ်းနေစိုးတွေကမကန်သန်းနိုင်တဲ့ဘုံမင်းစိတ်ကုန်းကဖုန်းဖုန်းဖုန်းဆက်ဖုန်း